ခရစ်နှစ်2000အောက်တိုဘာလကခရဏာယီပြည့်တဲ့ချိန်မှာစတင်လို့စင်ကာပူနိုင်ငံမြမကျောင်းတိုင်းမှာဆင်ချင်းပါတဲ့ဓမ္မသဘင်ကို ဒီရခပေကြီးရပါစေဆေခပေကြီးမင်းကြီးပါစေမလို့စီလေးအချင်းရပါစေကိုစေလို့ပါချင်လာခြင်းနဲ့ဤဆုံးရပါစေလို့မေတ္တာတော်ဖြန့်ဝေပြီးဘုရားတော်သဘောတော်ကိုစတင်ပါပြီကျွန်တော်ကဝါဆိုဦးရကဘုရားတို့ဒီတရားကိုချိန်ထား ထိုင်တာလိုမဲ့ဘုရားကမရောက်လာပြီလို့ဝါဆိုဦးကဟောရမယ်တရားကိုဝါကျွတ်မှလာပြီးတော့ဟောဇူလိုင်က9ရက်နေ့ကဘုရားတို့ကအမေရိကန်ပြည်သူမှရောက်နေတာကိုပဲပြည်သူကပြန်ထွက်လာတော့အော်တိုဘာလ15ရက်ဘုရားတို့ပြန်ထွက်လာတော့ဟိုမှာ၄လပေါ့ဇူလိုင်ဩဂုတ်စက်တင်ဘာအော်တိုဘာဆိုတော့ 3လ5ရက်စွန်းနေလ၄လတော့မရှိဘူးပေါ့မရုံ3လဒီတော့ဘုန်းကြီးတို့အားလုံးကတပည့်တရားဓမ္မတွေဘုလိုစူးစူးဝေးဝေးတိုင်းတိုင်းမြန်မြန်နဲ့စီစီကားကားဓမ္မတွေဆင်ခြင်းပါခွင့်ရပြီးတော့ဓမ္မကထာကိုနာခွင့်ရတာဟာဟောဒီရွှေချောင်းတော်ကြီးရဲ့ကျေးဇူးပဲ community center ตุ๊ดได้ปีเนี่ยตุ๊นี้เนี่ยตุ๊ดาชื่อสมเย่เปาะอะเดียวสุเปล่าเนี่ยหลูนี่เลยเว้ยหลูดูไม่จ้าได้จองกวนเนี่ยเลยตะคู่တော့โลมาเว้ยเปาะだแล้วกุมยูเปาะกุมยูตะเมียวเว้ยเออบาทุบ้างเลยสมมุติว่านาริอเมริปุ๊ดได้อาการมาเย็นนี่ลาออกเลยだแล้วกุมยูนิดิเซ็นเตอร์ตะคู่งาบอกอเมริปุ๊ด အဲဒီအင်းလေးအုံတော့ဘာတွေထွက်လာလဲဆိုတော့ယောဂါတွေထွက်လာပန်းတွေပွင့်ပြီဆိုတော့ပြားတွေလာအောင်တယ်အဲဒီကြတော့ယောဂါမထွက်လာတော့ဘူးယောဂါပြောက်ဖို့အကောင်းဆုံးဆေးထွက်လာဒါမြတ်ဗုဒ္ဓဟောထားပြီးသားရှိတယ်အဲဒါကြောင့်အားလုံးပေါ့လိုအပ်တာကပန်းတွေပွင့်တဲ့အခါမှာပြားတွေအောင်သလို ဓမ္မဆိုတဲ့ပန်းတွေပွင့်ပြီးတော့သူတော်ကောင်းတွေစုရုံးဖို့ဟာဒါသိပြီးတော့လိုအပ်တယ်။ဒါရယခုလို့ရှေ့ကျောင်းတော်ကြီးများကဲတော့ဓမ္မဤစုဝေးရဓမ္မကိုချစ်ခင်တဲ့ပြားပြုံးနေသူတဲ့သူတော်ကောင်းတွေရဲ့စုဝေးရဒါဘုဒ္ဓ community center သို့မဟုတ် ဓမ္မ community center ဆိုတာ ထူးလိုအပ်ပါဘုရားမေရီယာမြေတော်ဆုမှာဒီမနက်ကနေကပန်ရတော်တို့ဗမာအမျိုးသားမျိုးသမီးတွေဗမာတရားဓမ္မတွေတည်ထောင်ကြတဲ့ကျောင်းတော်ပေါင်းဟာဒီကနေ့ဆွမ်းခုရှိတယ်ဒီကျောင်းတွေတည်ထောင်တဲ့ခါကျတော့အခြေခံစည်းမျဉ်းလေးတစ်ခုပေါ့ဟိုကခေါ်တဲ့ခေါ်ရင်ဘိုင်လောကိုစီကျူးရှင်လေးကြီးကြ ရဲခါကြတော့သူတို့သွားရေးမိတယ်မြတ်ဗုဒ္ဓရဲ့တရားတော်ကိုအမေရိကန်မှာဖြန့်ချိဖို့ဆိုပြီးတော့သွားရေးလိုက်မိတယ်အဲ့တော့သွားရေဂျစ်တာလုပ်တယ်တော်တော်နဲ့မကြတော့တော်တော်နဲ့မကြတော့ဘုရားကိုအမေရိကန်ပြည်သူမှနေနေတဲ့ကာလအတွင်းမှာနေတိုင်း
ဒီမြန်တဲ့စင်းမတဲ့စင်းပြောင်းစီပြီးတော့မရမနာနလတိတိဘုရားတို့တမျိုးမှတမျိုးခရီးသွားပြီးတော့တရားဟောအော်စတေးမျိုးကချက်ကောင်တာကဒီခရီးသွားတဲ့ပုံကလေးကိုစစ်ဆေးပြီးတော့လိမ်မြန်မှာတင်ပေးတဲ့ကောင်တာကအမျိုးသမီးလေးနေရာသုံးရကဆိုဘုန်းကြီးကိုသိချမှတ်မိတယ်ဟာအရှင်ဘုရားရောက်လာပြန်ဟာအရှင်ဘုရားရောက်လာပြန်ပြီသူတို့အစီတောင်နှုတ်ဆက် Tennessee State University ga hobyawai takhu eri hobyawai ga philosophy thana ga Dr. Robert Hood sore poggo ga tuwa organize lou pi lo tu atain ma chin pa de daya bwe အတန်းထဲမှာကျောင်းသား40လောက်ရှိပါတယ်အဲ့ဒီမှာလာပြီးတော့ဘုရားအဘိဓမ္မာသူတို့ခေါ်တဲ့ခေါ်ရင် အဲ့တော့ထေကုန်ရလူတွေရအကုန်လုံးဒန်နီဟောင်းစ်တဲ့တပည့်ဆောင်ကနေရွှေ့သွားဥကြတဲ့ထေကုန်200ချလိုက်တယ်တရားလောက်မတက်ရနောက်တဲ့ထေကုန်200ထပ်ချတော့90လောက်မတက်ရနေတယ်ခန်းလေးရှံသွားပြီ90လောက်ကျမ်းမြေပေါ်မှာထိုင်ပြီးတော့တရားနာကြတယ်ပေါ့လေဗမာလူပြောရင်အဲ့ဒီမှာဘာပြောလဲကပြီးသွားတဲ့အခါကျတော့ မေးတဲ့မေးခွန်းလေးနှစ်ခုဘုရားဒါဒီကနေ့ပြောပြမှာပါအဲ့ဒါလေးပြောပြီးသွားလို့ရှိရင်အားလုံးပြန်လို့ရတယ်အဲ့တော့မေးခွန်းတစ်ခုကပါလဲလို့ဆိုတော့ဒါပါမှာဘာသာတရားတွေပေါ်ပေါက်လာတာဟာ ကိုယ်ဝယ်တဲ့ဘာသာတရားတွေပေါ့ပေါက်လာတာဟာလွန်ခဲ့တဲ့နှစ်3000ထက်မစောဘူးလို့ထင်တယ်အဲ့ဒါရှင်ပြမယ်လို့ယူဆတယ်ဆိုတော့ဒီနေ့ဒီကမ္ဘာလုံးကအများသဘောတူပြီးတော့သတ်မှတ်ထားတဲ့ဒီ အဲ့ဒီနှစ်သုံးတောင်လောက်ထဲမစောဘူးမှတ်နေအဲ့ဒီကမ္ဘာကသတ်မှတ်တဲ့မေဂျာရီလီဂျန်ဆိုတဲ့ဘာသာကြီးငါးခုမရှိခင်တုန်းကဟိုရှိဖို့မှလည်းသူ့အနေနဲ့သူစရဲတယ်လောက်မတင်လောက်တာအသာသာကိုယ်ကိုမှုလေးတွေကိုယ်တည်းသူရှိနေတာပဲဘာပဲဂျူးဘာသာဆိုလို့ရှိရင်သူတို့နှစ်သုံးတောင်လောက်ရှိရဲလို့ခမ်းမနေအင်းဒီဘာသာဆိုရင်အဲ့ဒါတွေနည်းနည်းစောတယ်လို့ခမ်းမနေ ဒါကခမင်းညုံနဲ့ခမင်းလို့ရတယ်သူကဒိဋ္ဌဘဘဖောင်ဒါတို့မှာရှိမှာမရှိပဲသေနဘာသာဆိုတာဘယ်တော့ပေါ်တယ်ဘယ်နေရာဆပေါ်တယ်ဘသူကတည်ထောင်တယ်ဒါတွေဟာရေးရရပုံရှိယူဘာသာလဲအဲ့ဒီလိုခရိယဘာသာကြတော့သူကပိသသွားတယ်ဘသူတည်ထောင်တယ်ဘယ်တော့ကဆိုတာဘုရားဘာသာကပူရစ်တောင်ပိသတယ် ခရစ်တော်မပေါ်သေးခင်ဘယ်နှစ်ခုနှစ်စောပြီးတော့ဘယ်နေရာမှာစတင်ပေါ်ဖို့တည်းဆိုတာဘုရားဘာသာကပြီးသားတာရှိတယ်ပြီးသားလည်းမဟုတ်လားခရစ်တော်တဲ့ဘယ်နှစ်ခုနှစ်လောက်စောလဲ This is the question နော်အဲ့ဒါမင်္ဂလာစွာဖြေဖို့လိုတယ်ဒါအင်တာဗျူးဘုဟု တင်တာပြီးတော့ဘာလို့တင်တာပြီးမှလည်းအဲ့ဒါမျိုးတွေတခါတခါမေးတယ်အဲ့ဒါဘယ်နှစ်ခုနှစ်လောက်ကပေါ်ပေါက်တယ်လဲဆိုတော့ပြီးရှိတဲ့ပြောရင်6နှစ်သုံးပေါ့အဲ့ဒီဘုရားဘာသာလို့ခေါ်တဲ့ဘာသာတစ်ခုကိုတီထောင်တဲ့ပုဂ္ဂိုလ်ဟာသူ့ရဲ့နေနာမည်ဘယ်သူလဲသိကြတယ်သိကြတယ်ဘုရားဘာသာကသိကြတာဒီလူတွေကသာမသိကြတာ Mena mena betul le. Baik datang.
ဟုတ်လားအဲဒီလိုရှိအောင်အမေရှိတယ်အဖေရှိတယ်အမေမရှိအဖေမရှိဟဟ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 ဟ
ရှိတယ်တပည့်လဲဖေရသုဒ္ဓရဏနော်အမေကမာယာဒေဝီအဲ့ဒီသေတာကဆိုတဲ့ကလေးကိုဘယ်နာမွေးလဲနော်မြေလောင်းထဲမှာနှောင်းချန်ထဲမှာမွေးတာမဟုတ်ဘူးနာဥယျာဉ်ကြီးတည်းကလှပတဲ့ပင်လုံးစုပွင့်နေတဲ့အင်ချင်းပင်လို့ရဲ့အထဲမှာမွေးတာဒီလို lovely beautiful garden နော်ဒီလိုနေရာမျိုးမွေးတာနေရာလေးရှိသေးတာနော်လမ်းမသွားရင်လှဲဖို့သွားရင်ကားဖို့သွားရင်ရဟဘသွားရင်မွေးတာမဟုတ်ဘူးကဲတော့ဆိုလိုတာကတော့ကျန်တဲ့သိစိတ်ထားလိုက်တော့ပေးကြတဲ့အကြောင်းလေးပါဒီဘာဘာတရားကိုတည်ထောင်တဲ့ပုဂ္ဂိုလ်ပြီးတော့အမျိုးနော်မငဲ့ဘူးမင်းမျိုးဟုတ်လားဒါကြောင့်မို့ကမ္ဘာမှာရှိတဲ့ဘာသာရှိငါ့ကျဲမှာရေးရရာရာပြည်ပြည်ခြားခြားရှိတဲ့ဘာသာတရားရေးရရာရာပြည်ပြည်ခြားခြားမရှိခဲ့တဲ့ဘာသာတရားလို့ဒီလိုခွဲမယ်ဆိုရင်ခွဲလို့ရပြီးတော့နောက်တစ်ခုကပိုးဆင်းရင်ဆိုကောင်းလားရသော်ဗျာမြတ်ဗုဒ္ဓသုတ္တဂေါရမဟာဗုဒ္ဓဖြစ်ပြီးတဲ့အခါခေါ်တော်မူသွားတဲ့တရားဟာတူတူလေးပြောရင်သုံးလုံးပေါ့ဗျာသီလရဲ့တမာရီရဲ့ပညာရဲ့နော်ဒါကျင့်ဖို့ပြောတာသင်ဖို့ဆိုလို့ရှိရင်သုတ္တန်ရဲ့ဝိနည်းရဲ့ဗိဓမာရဲ့သုံးခုပေါ့နော်သိစရာဆိုလို့ရှိရင်သစ္စာ၄ပါးဒုက္ခသမုဒယနိရောဓမေဃမှန်တယ်မဟုတ်လားအဲဒီဥစ္စာသေးတဲ့ဂေါရမဗုဒ္ဓဟောတော်မူသွားပြီးတဲ့နောက်ဒီကနေ့ဒီအေဒီတရားကိုသင်ဆောင်ထင်းသိမ်းလာခဲ့တာကနှစ်ပေါင်း2600နီးနီးရှိပြီဗုဒ္ဓဘာဝနာတော်ရဲ့သမိုင်းမှာအေဒီတရားထဲမှာဗုဒ္ဓပြောတဲ့စကားလုံးတွေပြောရင်အေဒီဓမ္မထဲမှာအသစ်ထည့်သွင်းထားတာလည်းပဲမရှိအဟောင်းတွေကိုထုတ်ပြတာလည်းမရှိပုံစံတမျိုးတမျိုးပြောင်းပြစ်တာလည်းမရှိဘူး။ဘုန်းကြီးကမူပနဲ့ချက်နာရီ new idea to put into the Buddha's original teacher နော်အသက်သေးတဲ့ idea အသက်မရှိဘူး။နာတဲ့ to move out from the original teaching of the Buddha ဟောတာတွေကထုတ်ပြစ်တာလည်းဘာမှမရှိဘူး။နာတဲ့ to change into any form ဇံကြရပုံစံလေးပြောင်းလဲတာလေဘလောက်ကောင်းတယ်လို့ဟုတ်လားနေပုံတလောက်ကြပြီအဲ့ဒါကိုခေါ်တာထေရဝါဒလို့ခေါ်တယ်ဘာခေါ်လဲမူရဲ့အတိုင်းထင်းနေကြတာနော်အဲ့ဒါကိုနေ့ဒီဘလောက်ပဲကြာကြာကြာတဲ့အထင်းမှာရောရောစီမလို့ရှိရင်ပြောနိုင်တယ်လေးသိစီကဘာသိမ့်ပဲကြာကြာပေါ့ဘိဒ္ဓရေဂေါရမဘုရားပြေဖို့စတာလွန်ခဲ့တဲ့မိမိရှိကဘာကပဲဒီပေကရာဘုရားထံကစနော်ဒီပေကရာဘုရားပွင့်တဲ့ကဘာကစဂေါရမဘုရားဒီဘုရားပေါင်း28စုပွင့်တယ်ကဘာပေါင်း၄သိန်းရှိနေတဲ့သိန်းဟောရှိရှိကဘုရားဒီဟောပါလာလဲဒီတိုင်းမမလားမိမိရှိကဘာကပဲအတွင်းမှာဟောသမျှဘုရားဒီဟောသမျှတရားဟာဒီသုတ်တ္တဒီဝိနည်းဒီပိဓမာဒီသီလဒီသမာဓိဒီပညာဒီသစ္စာ၄ပါးဘုရားဟောဟောဒီမူကနေပြီးတော့မူပြောင်းပြီးတော့ဟောတဲ့လူများရှိဘူးကွာအဲ့ဒါဘုရားဘာသာရေးတာဒီဂနတိပဲကုံမဲ့ကြောင်းလေခြင်းပြုခြင်းခြင်းမရှိအဲ့ဒါကြောင့်ဘုရားရှင်မှာအိုးဓမ္မနိယုဓမ္မမရှိဘူး only one ဓမ္မဓမ္မတစ်ခုတည်းပဲရှိတယ်ဘုရားဘာသာရေးခုံရင်အဲ့ဒါလိုရှိပါလားဒါတော့ဒါလေးကတော့ပို့ပြောတာခုနကစားထားတဲ့စကားကိုအလုံးမေ့မပြည့်နဲ့
Bada diari, mabawa huiga, lula wajie aneta. Bada diari, pola biri, nau lula wajie aneta. Eri nakuha, batu gale. Lulu mele mele loyena era. Bada diari, dunine bu, ludari go, kau au somare sura. Do you give a rare, do you yoga? Say, now you are so. May you go to Begum, huh? May you go to Begum, Baba Diari, a little that you will come or someone who Boboga. Baba Diari, Luban, we go, Yanji or Soma, Donine. Then I say, you like her name, Mother La. Like her name, Marie. Tasanusi, Baba Diari, Mabova, Miga, Gawaji, and Nita. Baba Diari, Pola, Bira, not Gawaji, and Nita. Ever believe in the lady, Baba Diam, Mabova, Miga, Gawaji, got this so big. Gavama Gubezia, Baba Yiri, Pola, Bira, no Bema, Gawaji, Pukona, the La. Gomo, Eddie, Baba Diari, Pola, Bira, no, Gawaji, Pusuda, the La. Era babe, me want a biobibi, Pianya Jaloya. Me want Naku biobi, Jaloya, Villa Poya, put the hoop yobiba. Babariari, Pola Bide, no bite. Gavayi, put Kamala, Babariari, Gavago, or somebody look, you say. Babariari, the long Miani, the Digani, Digavaha, put Kaman. แล้วจึงไม่เป็นเทนเลยตัวดาเมนาวเมกันตัวเราเสียเพียงคู่เล่นเลยมีเราหอบอยู่ในทางบางยี่เจนเลยชอบอยู่เราบัวได้สมาร์ทก็ฮอนี่ทางเลยเอร่าเมนสุดาน้าวเมกันว่าบุญยาเอี่ยมเชื่อไม่รู้ว่าเอร่าบางยี่เจนเลยฮอนี่ทางเลยลูกสุร ลูกเดียวกูตู่บัวกูวันนี้บาบาเดียร์เองกันเอริบาบาเดียร์กูสู้บีร์บัวบาบาเรกูพียงละอ่างาโหระมหุลูกเดียวกูตู่กูวันนี้เนี่ยมูราบาบาโกสู้บีร์บัวบาบาโตกูพียงละบุยะนั่นเลยเลยหัวพียงนี่ละมหุลูกเดียวกูตู่กูวันนี้เนี่ยมูราบาบาโกสู้บีร์บัวบาบาโตกูพียงละบุยะนั่นเลยเลยหัวพียงนี่ละมหุล ตาสโลจีบาลูบุหอว่าว่าว่าเวนี่ดีกันดีกูลาจาร์เดบีเดการ์มารีอาลูกใครอยู่เนี่ยมิชชันนารีบาดนาวิวสุเรสโลจีเอามาบ่ายเวจีรีบาดเลยบาดีเวรีชีดเลยสโลจีกูบ่อยบอกเลยสักการ์เนี่ยตัวมีพี่ตัว I never intend to combat someone from one religion to another religion. But I am always trying the people to convert from ignorant to enlightenment. Era. Babiola. Bayani ba pyomu, ignorance ma enlightenment. Yo yo shishin ni pyoyin, ignorance ra, chong chu gong su amama, talone pyoyin, pisavu madira ha, ignorance, aweza po, no? Ignorance ra salohu, aweza ku phale dhara. Enlightenment sura ka nyan. Knowledge surala muhobu, wisdom surala muhobu, enlightenment sura nyam yuga. Knowledge to wisdom sura nyam yuga, name. Enlightenment sura nyam yuga, myth. Velodin the lesser, bisa sura, amandiya limu, sanitaja, phautum bido, vide, abigo, enlightenment call. Alambura Baba Sini Bogore Naleme Benyan Punyanha Enlightenment. Bodo Honuri Menyan Punya Perima. Ame Enlightenment Surah Rulati Simine Nyango Enlightenment Kore Surah Darabi.
Yasavya Gurubya Yare Nyamu so supreme enlightenment, fully enlightenment. Kali Jara Samayichi Bali. Nenelihu Lesson Pyajalashi Omniscience Delopya. Omniscience Lashi Ha. Isalam Sarashi Dhabiya Drokheta. Omnis wa akolong akolong. Science ra tira. Science is not alone tira barala deva, no? Science ka tira. Penetrated wisdom science called. You know, omnis wa akolong. That's why you need to be banyale. Babi yuda, nyano. Hala. And that's why we have a yanin in nyam yoga, omniscience. Okay, that's a scholar in it. I came to the United States. I'm always trying someone, if it is possible, I'm trying always the people to convert from ignorance to enlightenment. Yeah. Lulogaji, Adinya, Mashire Bhavaga, Nibido, Adinya, Shire Bhavaga, Pyao Bihuya, Domya Jusa Nira. Hola. Who believe the Aramari, Alo, Nibomari, Dishuidani, who saw Vida, Diboma Suhu Vida, La Tainara, Poyamara Tainara, Nara, Balohu, Nabi Chota Adela, Yamabi Nase Adela, Neva Adela, Amen, Hola, and the girl, Pomo Dola, Nana Yabula. A causal yujaga da, no? Bayani bechayam, ignorance to enlightenment. Athinya mashire bhava ma, athinya shire bhava go, yangwego. So, a guru da religion is masaino. Religion of Bama Madonda. Over the Baba Yu Bama Madonda. Bema Laguna Guga Zigamu. Anybody the Kuku will go in a Bogo Diago. Anybody so be a me, divada, we am is the point of the room. Ignorance can elusive any look at enlightenment. Yam. Era. Be a man get her Google, him a venue. Babe, Yamam Jelusine, Babe Yamam Google and Nizeleni. Payari, a Goro Gino, a Goro Google, Yenagogala, Yijira, ignoring or disabled of Penayam. Era Yiji. Era Bihari Gavama Bobolare, Gogore Babadiari Gavama Bobolaraha, Ludari Adre, Eri or Semi Yuja Pia. Oh, Gavaji Ludariha. Allo, to tete, a mong do ye my song, the Lu Picha, Dingane Gavaji Ludari. Holy Nitoro Jagaga Boli. Medical Namada, Regan. Listen, Mona, you are Nibido, Namada Lola, Regan. Ludiaga Lama, a kind of dinner, no? Loja Kayade. Dama Regan of Eva, men of the Najis and Liti Bar, say, my debut of Jizan Tawa. There is another video. Yoma says, I got a Luga Babiola. The name of Yate Luga, Regan Tamada, was that a Luga Babiola. Do the Madame Pisha knows that I'm home. Anna knows you know that I'm home. Babiola is Javule. Therefore, I come to the Singapore to transform from ignorance to enlightenment. Boyro Birga Gombo Leve, Gigi Ninja Papa, Elu Hari Leve, Boyro, Midlau Patare. Eri Luya Biora, Labadago, Lujan and Luya Babylon. Jo Gavar, Jo Jajin Lu Pata, Rotabio. Jo Chara, English Lone, Joji Zama, Tadalu, Babylon Comle. Chojare Sue Uzal. Tishara Chojara, English Lama. They beat a Luzimia Salon in the Lubjadama.
famous. Luther Viva Gava Jocha Dore Luga, the gay famous la, notorious la. Eh. No? Eva Gava Iga, very ignorant. Now we are in a very deep darkness. No, about them, Alu Yang. Notorious, the famous Kudama, Kholu, Madivu, Luria. Elu Vishita. And this is a Liva Sure, who are Duga Muda Niroda Mega. Kratalai, Kratalai. No? Timbo Jene, George Jene. Notorious, sir. Banep Shila Vale, Magamu Dusre di Mepshila. Famous Karo, Magamu Nelumum Sai. Tamu Rene Vesainara Babila, famous. Tamu Vajigamira Jojai, famous. Magamu Vajigamira Jojaloji, notorious. Era Jamuru, Gavashi de Luiha, educated, no, Yanada de, Pizio Sale Babila, Chowale. Science or technology to Babila, they be advanced to them. Those are mentally very poor. Say Tema Babila, alone say a bit of Mueniza. Agola Nase, she Nase go down the desert, they leave. Pull up the river, the Major Ma. Kaba Bada Bangso, a CVG Chimpa. The Millennium Wahhabi Summit of Religious Leaders and Spiritual Leaders. C.O.E. Chimba. Badele, the Sura. Gunnar Salone Babidava, War Peace. No? Kavada Kulo, Nyay Chambo. Baduri Ziwil, eh? Babai Gonsami. Bhavai Gonsaniga, United Nishima, David, come on, you say yes, so be the Sagari Ji Jetip Yogar. Nepal don't know Loga, Nibido, Loget, Nip don't know Loga, the DNA, the Bhavai the man who can kill you, see. Nangai the man, Nangai, he the man, he take the Sipwell of Majibi, Bhavai the man, change the Sipwell of Majibi. Era go Harvard University ka professor Leo ka saran de khu yee pi lo we de ko si we tet la re pogo ri baba yi kaung san ni a kaung lo su de ka ba nyin chan yi ko pyo ja de ka ma ka ba ji nyin chan yi ya le me lo khmyar lo ko re yu ji ya la khmyar lo ye naw chan thamai ko pyan ji wa au khmyar lo baba yi kaung san ni a kaung lo kha re ne paung 2300 a mye re yan phit la ga u sa di ma la pi lo nyin chan yi so lo Joela, Kuaku, Joela, so we don't have a Lulia, Zaranda, who we read. See, we must hang in here, who's around at work. A little bit. And all, Samina de Kuma, but Samina Mohavu, or the days are Shelling Boy de Kuma. CBS, they used to Baroa, and we don't mean as soon as it is, Sudden Boy de Kuma. Wira Bhava Mira Erima Mira Lini Pira Poyi Pilate Pira Kuara Allah Mumia de Yue Jene Lode Dizimiji Ma Bhava Yi Gonsang Mount the Town of De Ojade Lila Du Bound the Town of De Na Town of the Bogorega Sip Yanya Shere Bhava Yi Pina Shere Yibe Lee alone, Alu Pyoto Jaraka, Gavaji, Ninchen Bune, Vaye, Tutevo, Tenuwe Ute Pyoto Jara. A day, men, Nagan Dona Loga, Belo Yamjiko Yaziga, Digani, Dizinijima, Tibana Diari, Aluva Yanzaka, Tayama Dumu, Alu Yamuji Pyoto Jari. We don't Valai Gonzani had. Kill the man to Shalu, Bhimama, Sonsi, and I, a little bit, Machine. They can eat a suit away in the Kuni at Dinella, so me at Ozaha. Ah, Ozha, look on it. Erega, Londia, Jim Marit,
ပန်းမျိုးကြီးစုံနဲ့ပန်းဝင်ကြီးတွေကိုရောက်သွားကြတဲ့အခါမှာအဲဒီပန်းကြီးကြီးတွေကပန်းဝင်ကြီးတွေကပန်းတွေကိုခူးကြမယ်ဟေ့ဆိုလို့ရှိလွန်တရာရုပ်စိုးပြီးတော့ဘူးတွေလောက်တွေကြိုက်ထားတဲ့ပန်းဝင်တွေကိုဘယ်သူမှမခူးဘူးညနေသေးပြီးတော့လှပတဲ့ပန်းဝင်လေးတွေကိုယူပြီးတော့ခူးသွားကြတာပဲမဟုတ်လားဆိုတော့အားလုံးကလက်ခုပ်တီးကြတယ်ဘာလို့တော့မခေါ်တတ်ဘူးပေါ့ ဒီနေ့ရှင်ဆိုတဲ့ဒီဌာနဆုံးမှာရှင်နဲ့တဲ့ရလီဂျင်းဖြစ်ပေါ်လာကျူးစားနေတဲ့ဒီကနေ့ဘာသာရေးခေါင်းဆောင်တွေအကုန်လုံးဟာကိုယ်ကပန်းဝင်ကြီးတခုတည်းရောက်လာသလိုရောက်လာကြတာမကောင်းတာတွေအကုန်လုံးပြောလို့မပြောနဲ့ဆွေးနွေးလို့ဆွေးနွေးခြင်းလည်းမလုပ်နဲ့ဆင်းလည်းမဆင်းနဲ့အကောင်းကြီးကြီးရွေးပြီးတော့ပြောသွားကြမယ်ဆိုလို့ရှိရင်ကိုယ်ကပန်းဝင်တွေကလှမရပန်းလေးတွေကိုရွေးပြီးတော့
အဲဒါကြောင့်ခုနကဟာဘကလူ၄ယောက်ပြောသလိုအတိတ်ကဘာတွေပဲဖြစ်ဖြစ်ဒီကနေ့မျက်မှောက်ကာလ present moment မှာတခုတည်းသေးရွယ်ချက်ပေါ်မှာအကုန်လုံးလက်တွဲပြီးတော့ရှောက်ကြရအောင်အဲဒါကြောင့်မို့လို့ let us search for common platform to work on together ဘုန်းကြီးရဲ့စာရင်းကအဲ့ဒါLet us search for common platform to work on together. Along let the shabuyan dwe common platform surabar. Amya labor dure lan jangli tukhu ko dhima shaja bazo. Hela ra along dwe bhoiyo ကွာငင်းဆိုင်စီဝေးကြီးနဲ့ပတ်သက်လို့ဒါ report ပေါ့ဗျာနည်းနည်းလေးဘုန်းကြီးကပြန်လည်ပြီးတော့ပြောပြတာပါအာစီဝေးသွားတက်တယ်လို့ကြားတယ်ဘာမှလဲလို့ဒီလိုလည်းပဲသိကြရမှာမို့တော့အဲ့ဒါလေးကိုနည်းနည်းဟိုအမကြီးမရှိတော့ကဒါတော်ထောကားခဲ့ဘူးတဲ့စီဝေးပြီးလို့နေပြန်ရောက်တော့လို့ရှိရင်နေမှာအကုန်လုံးပြန်ပြောရတာ report back ဟုတ်လား report back ခါကဘုန်းကြီး report back လုပ်ပါတယ်ပြောရတယ်အဲ့တော့ကမင်းကိုယ်နဲ့အပြေဟာမပြီးဘူးနော်ဒါမဲ့ပြီးတဲ့လောက်ဖြစ်သွားပြီဘာသာတရားတွေမပေါ်ပေါ်ပြီကအနေထားနဲ့ပေါ်ပေါက်ပြီးတဲ့နောက်ပိုင်းအနေကကဘာကြီးကပိုကောင်းသလားပိုဆိုးသလားဒီမေးတော့နောက်တစ်ခုကကိုယ်ဒီမှာလာပြီးတော့ဘာတွေပြောလားလူရောဘာသာတစ်ခုမှဘာသာတစ်ခုတော့ပြောင်းဖို့လုပ်ထားလားဆိုတော့မဟုတ်ဘူးမပြောင်းပါဘူးကိုယ်ပဲကျင်တာကိုယ်ပဲပါမကိုယ်ပဲကျင်လဲနေပါကြိုက်ရင်လဲကိုယ်လုံးမင်းကြီးကိုယ်ပဲလိုက်အရေးကြီးတာကတော့ ignorance ကနေပြီးတော့ enlightenment ရဖို့အရေးကြီးတယ်ဗမတကိုတတ်တဲ့လူကြီးကဘာပြောကဘာကြောကျင်လို့သူလှုပ်လိုက်တာဆိုတော့သူဘာမသိဘူးလဲဆိုလို့ရှိရင်နာမည်ဇူးနဲ့နာမည်ကောင်းအဲ့ဒီကြောကြားမှုမျိုးကိုခွဲပြီးတော့သူနားမလည်တာအဲ့ဒါမျိုးကိုဘာခေါ်လဲဆိုရင် ignorance အဝိဇ္ဇာခေါ်တယ်။ကမ္ဘာလောကကြီးတစ်ခုလုံးကအဝိဇ္ဇာဖုံးလို့ရှိဘယ်ထဲမှရောက်လဲအမှောင်ကြီးရောက်တာ ਨੇ သူရဲ့အဲ့ဒါအဝိဇ္ဇာဆိုတဲ့အမှောင်တုလွှမ်းနေတဲ့ဒီကဘာကအကြောင်းရဲ့အကျိုးရဲ့အကောင်းရဲ့အဆိုးရဲ့အမှားရဲ့အမှန်ရဲ့သစ္စာတရားရဲ့ဘာရဲ့ကိုမသိတတ်ကြတဲ့အဲ့ကြောင့်ကိုလို့ဒီနေ့ကဘာမှာဒုက္ခတွေမြောက်များစွာဖြစ်ရတာအဲဒါကြောင့်မလို့ဒေပြားဒီကနေ့ဟောနေတာဟာအဝိဇ္ဇာမှဝိဇ္ဇာတို့ဟုတ်လားအဲ့ဒီရေချက်ပဲဖြစ်ပါတယ်ဒီကနေ့စင်ကာပူမှာဘုန်းကြီးတို့ပြောနေတာလည်းပဲဒါတော့ပါပဲဘယ်မှဘယ်လို့အဝိဇ္ဇာမှဝိဇ္ဇာတို့ဟိုရှုရရှုချက်နဲ့ပို့ထိုးလို့ဖြစ်တဲ့ဝိဇ္ဇာမပြောတာမဟုတ်ဘူးဟုတ်လားဒါတော့လေအဲ့ဒါဝိဇ္ဇာပြောတာနော်ရှိတာကအကုန်ကုန်သွားတာဘာမှတော့ဖြစ်မလားဖိုးတိုင်းကြီးအမြင်နေတဲ့အပိုင်းကြီးကမဟုတ်တာကဆွဲလိုက်တော့ရှိတယ်ရှိတာကုန်တယ်ဘုန်းကြီးတော့20မှာယဟန်ခံတယ်နော်15နှစ်သားဘုန်းကြီးကိုယ်ဝဲတာ16နဲ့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 6နှစ်တို့ကာလပတ်လို့ဘုန်းကြီးတို့ကြည်လက်ကဆရာသမားဟာအဲ့ဒါဝါသနာပါတော့
ကိုယ်စီအာသမာနဲ့ပြောပြီးတော့လောက်ဘူးတာ။သင်္ကေတိမှာအကုန်မိပေါ့ကြည့်ပဲ။မိရင်အဲ့ဒါအသံကြီးကိုကြားနေတဲ့ရှိတယ်။ရှိတယ်။ဆွေလည်းတဲ့ဟာဝေလည်းတဲ့ဟာတကယ်ရှိတဲ့ပိဿံကုန်းတယ်ဒီတဲ့ပေါ့။နော်။အဲ့ဒါလည်းဒါလည်းဟိုလုံထဲမှာအရင်လဲပြီးတော့တဖိဖိတောင်းနေတာလည်းကြည့်လိုက်လို့ရှိရင်မေးကောင်းပြီမြန်မာနဲ့ပြန်ထားပြန်တော့မလားအောင်။တော့ပြောစရာကောင်းတာ။ ဒီကိုယ်ရမှာဟုတ်လားအမေဂျင်းပေါ့လေတွေးပြီးတော့ပြောရတာဖိုးတွေကလုံလေးကိုချက်ဘယ်လိုမှချက်တာဒါရင်ပြီးတော့ကြည့်နေပြေးပြေးအေးပါဤတော့အဲ့လုံလေးကိုရိုက်ခွဲလုံကွဲတော့ဘာဖြစ်လဲလွဲကုန်ပြီလုံကွဲတော့လွဲကုန်ပြီတော့ပြောပြတာအဲ့လိုအဲ့လို စေကူတော်ရေရာကောင်းတာဟောရောကဘုန်းကြီးတို့ခန်းငယ်ကအဲ့ကိုရင်ကြီးဘဝပါလေဆက်ရှင်နေတာပဲဒီခပန်းကျိုးမှာနှစ်ထပ်ချုပ်တာနှစ်ထပ်ခပန်းကျိုးထဲမှာတလုံးမသွင်းစီးလာခါမှာဒီလိုမျိုးနော်ခါကိုလင်းနေတာအဲ့ကဘုန်းကြီးတို့လောက်ဘဝကိုခတ်ပုံနေဆိုတော့အဲ့ဒီခပန်းကျိုးနှစ်ထပ်နဲ့ဆိုတော့ဟိုကြီးပဲထဲမှာဓာတ်လုံးတွေပါတွေထည့်တယ်အဲ့တော့ဟိုရဲဘော်ဘူးတို့ဘာလို့ညာတို့ဟိုတောင
ကျွန်တော်ကနေမြို့ရွာတွေလာလာပြစ်တာအဲ့တော့တနက်ပြီးဖို့ဆိုပြီးတော့ကြိုးစားအလုံးတစ်လုံးကကိုယ့်အကွက်ချင်းချင်းနေတာဒေဥစာကနေတော့ပြီးတော့ဝီဆိုပြီးတော့အဲ့ရရရဲကာကွယ်ရေးကောင်တွေကိုခေါ်ပြီးတော့ဟေးကောင်တွေယူနေတာကနေသုံးလုံးလောက်ဆိုပြီးတော့ယူစားပြီးတော့ကြောက်ဖို့တခြားရွာကိုအလူသွားနေတော့ကိုင်းကြီးဘယ်ကငေါ့တက်ပြီးတော့ နောက်ဖေးကခြံခြံလေးကသေးပုံမှာတခါတည်းဒီချာတတ်တဲ့ရကသေးပုံကွာရားလေးမှာဟိုရေခွက်ကလေးတစ်ခုတင်းရေခွက်ကလေးပုံမှာတခါပကံလေးတစ်ခုမှောက်အဲ့ပုံမှာဒါလုံးတင်ပြီးတော့ဒီကနေရိုက်ပေါ်နဲ့ဖြတ်တာဟုတ်လားကိုယ်လက်ကကမချိန်တတ်တော့တစ်ချက်မှမတူဘူးအဲ့ဒါကိုသေးပုံလို့ရည်ထီးတာဒါလုံးကိုမတူဘူးတော်တော်တော့ဆုံးပြီပေါ့ ကိုယ်လည်းလို့ဖို့ကုန်တဲ့ကိုင်းကြီးတွေကပြောတယ်ဟေးအရှင်ဇာနေကမင်းသေးပြီးဝေကြီးမှန်နေတာကွာတယ်မင်းတက်တဲ့ချက်မပြည့်နေလို့နေမှာပဲအဲ့တော့ဘာလို့ရမလဲဆိုတော့အဲ့ဒီဒါလုံးလေးကိုမင်းဘာနဲ့ပြောင်းဝနာမှာတိတ်ပြီးတော့တက်လဲမလောက်ထားပြီးတော့မင်းပြေးဆန်းသွားတယ်အဲ့တော့ကြားရတာဘာဒါလုံးကဘာပကံကဟိုလိုလိုတော့ အဲ့ဒီတွေကဒီကိုရှင်းရအလုံးတွေအကုန်လုံးတခါတည်းရေထဲချပလိုက်တာကျောင်းတော်ဘေးရေကြီးရှိအောင်ရှိတဲ့အလုံးတွေအကုန်လုံးရေကနေချပတယ်ဒါလုံးပြောတာဘာရောအဲ့ဒီတွေကမရှိတော့ဒီအဲကမီဆိုတဲ့အဂိယပညာကိုနောက်စပီးတော့ဖတ်တတ်တဲ့အချိန်ကြမှာလေးလာတော့စရဂရိကစာ ဂန္ဓာရအရက်ကနေပြီးတော့အဲ့ဒီဥစ္စာကပါကစ္စတန်မြောက်ပိုင်းဂန္ဓာရဆိုတဲ့အရက်ကိုဝင်လာတာဂန္ဓာရအရက်ကနေပြီးတော့ပါကစ္စတန်နဲ့အိန္ဒိယပြည်နဲ့ဝင်လာတာအဲ့ဒီဥစ္စာအဲ့ဒီဥစ္စာကအိန္ဒိယပြည်နဲ့နေတော့ဗမာပြည်တွေကိုဘယ်လိုလုပ်ပြီးဗီဇာမပါဘဲနဲ့သူရောက်လာမှမသိဘူးဟုတ်လားဝိဇာဆိုတာနော်အဲ့ဒီဝိဇာမျိုးကိုမဆုံးလို့ဘူးတဲ့အဲ့ဒီဝိဇာမျိုးမဆုံးလို့
understanding in detail လို့နားလည်လိုက်ပါဝိဇ္ဇာဆိုတာဘာလဲ understanding in detail အသေးစိတ်သိတဲ့အသိကိုဘာခေါ်လဲဝိဇ္ဇာဟုတ်လားအဲ့ဒါကိုလည်းနှစ်ချက်မှပဲကြည့်လိုက်ပါတော့တကယ်ပါလို့အဲ့ဒီလူကြော်တော့ကြော်သွားတာပေါ့ရေရေကိုဘသူတနန်းနဲ့ပြည့်တဲ့ CNN headline news ဆိုတာကနိုင်ရက်တခါအော်တယ်လေနိုင်ရက်တခါအော်တော့အဲ့ဒီလူရဲ့ဓာတ်ပုံရေဘုရားကတနန်းမန္တရရေကင်းရဲ့သူပြောတဲ့စကားရဲ့ I want to become famous throughout the world ပေါ့လေဆိုကြပါစို့ဟုတ်လားဘုံမောင်ရင်လည်း crime is a way to fame ပေါ့အဲ့လိုပြောလိုက်တဲ့သကလုံးကြီးနဲ့သုဒ္ဓဘုံက CNN headline news ကနိုင်ရွက်တခါနိုင်ရွက်တခါနိုင်ရွက်တခါကြီးညာတော့အဲ့ဒီလူကြီးကသိပြောတာပဲ
ငါကိုတကဘာလုံးကပြီးသွားပြီငါကဘာရုပ်ဘုရားကြီးဖြစ်သွားပြီသိပြီလားသိကျင်တယ်အဲဒီတော့ famous တဲ့ အဲဒီလိုအဝိဇ္ဇာကိုဖယ်ရှားပြီးတော့ဘာပေးရဝိဇ္ဇာကိုပေးရအဲ့ဒါမှတကယ်ကိုယ်ကိုယ်ကိုကောင်းတဲ့ religion ဘုရားရှင်ကအဲ့ဒါလူသားတွေရဲ့အဝိဇ္ဇာကိုဖယ်ပြီးတော့ဘာကိုလဲဝိဇ္ဇာကိုပြတ်ပြတ်သာသာပေးရအဲ့ဒီလိုဘာသာရေးမျိုးပါတကယ်လူသားတွေရဲ့ကိုယ်ဝေစာဘာသာရေးအစစ်ပြတ် ဘာမှအကြောင်းရဲ့အကျိုးရဲ့အကောင်းရဲ့ဆိုးရဲ့ဝိပန်းဆံမလို့ဘူးပြည့်စုံမှုရုံသာရုံလဲဆိုတာမျိုးကိုမြတ်ဗုဒ္ဓသည်ဘယ်တော့မှမပြောနော်အဲ့ဒါကြောင့်ဒီဓမ္မဆိုတာကိုသင်ခွင့်ရတာကျင့်ခွင့်ရတာနားလည်ခွင့်ရတာကဘုန်းကြီးအားလုံးဘဝမှာဘယ်လမ်းကြောင်းပေါ်မှာကိုရောက်နေကြတယ် အဲ့ဒါကံကောင်းတယ်အဲ့တော့ကဘာမှာကိုယ်ဝယ်တဲ့ဘာသာတရားပေါ်ပေါ်လာတဲ့ခါမှာကဘာကြီးပူကောင်းလာကလားဘုန်းကြီးတို့ရွေချက်ပြောပြပြီးပြီနော်မစ်ရှင်နရီဘာသာကြီးလုပ်ငန်းရဲ့ရွေချက်ဘုန်းကြီးပြိဿဒါနာလို့ပါပဲအဲ့တော့ဘုရားရှင်ကလည်းဘုရားဖီလိုဆိုဖီရဲ့တမ်းမှာ တခုရှိသေးတယ်ဟောတော်တဲ့ဟောပြောချက်ဘုဒ္ဓဆီဖီလိုဆိုဖီနဲ့အဲဒီဝက်စတန်ဖီလိုဆိုဖီဒီနှစ်ခုရဲ့ခြားနားပုံဆိုတဲ့အပိုင်းပါအနန္တကအဒီအဘိဓမ္မာလို့ခေါ်တဲ့ဖီလိုဆိုဖီပညာရက်ကိုစတင်ဖော်ထုတ်တဲ့ပုဂ္ဂိုလ်တွေကပလေတုလို့ဖော်ထုတ်တယ် အဲ့ဒီပလေတုဆိုတဲ့ပုဂ္ဂိုလ်ကြီးမွေးတာကမြတ်စွာဘုရားရဲ့နောက်မှာနှစ်ပေါင်းလောက်လောက်နောက်ကြတယ်။မြတ်စွာဘုရားရဲ့နောက်နှစ်300လောက်နောက်ကြတယ်ဆိုလို့ရှိရင်ပလေတုကသွားကမင်းကြီးရဲ့နောက်မှာနှစ်100လောက်ကိုနောက်ကြတယ်။အဲ့ဒါအကြမ်းင်းပေါ့လေဒီသေးတော့မဟုတ်ဘူး။ဒီသေးလည်းပြောလို့ရပါတယ်။ဒီသေးပြောရင်မှားရတာခက်တယ်နော်အဲ့လိုအကြမ်းင်းမှားတာ ဒီဇဖန်တာရောဖီလိုဆိုဖီဟာဘယ်လိုလဲဆိုရင်ပလေတုခရစ်သားသူကဘုရားရှင်တော်ရဲ့နောက်ပိုင်းတော့ကြ300လောက်နောက်ကြတတိယမှာလောကမင်းကြီးကဘုရားရှင်တော်ရဲ့နောက်ပိုင်းမှာနှံရတစ်ဆင့်မှာသူအာနာယပြီးတော့မင်းဖြစ်တယ်အဲဒီနောက်တန်းလေးမှာကိုပလေတုကနောက်ကြသေးတယ်ဆိုတော့ဘုရားဘာပြောချင်တာလဲဆိုတော့ဒီဇမာသောကမင်းကြီးက သူမင်းဖြစ်ပြီးတဲ့နောက်တတိယသင်္ကန်းနဲ့တင်တာဒီအလုံးသိတယ်ဒီမှာလဲဒါပြောပြီးသားကိုယ်တိုင်ကိုယ်ဌာနသာသနာပြုလွတ်တယ်ဆိုတာလဲဘုန်းကြီးတို့ပြောဘူးတယ်အဲ့ဒါတခုလေးထပ်ပြောမယ်ရသော်မြတ်ပရိနိဗ္ဗာန်ဆံပြီးတဲ့နောက်236နှစ်အကြာတတိယသင်္ကန်းနဲ့တင်ပြီးတော့အဘကမင်းကြီးဒီကိုယ်ဌာနသာသနာပြုဒီလွတ်လိုက်တော့တခုသောအဖွဲ့ ဓမ္မရခိတမထေရ်ခေါင်းဆောင်တဲ့အဖွဲ့တပွဲဟာယောနကတိုင်းကိုကြွားတော်မူသည်ဆိုတဲ့စာရှိတယ်အဲ့ဒါဖတ်ကြည့်ပါဘာတိုင်းနဲ့လဲယောနကယောနကတိုင်းဆိုတာဘယ်ဟန်လဲလို့ကမ္ဘာမြေပေါ်မှာပြန်ကြည့်အဘကမင်းတို့ရဲ့ခေတ်တုန်းကပါကစ္စတန်မရှိသေးဘူးအာဖဂန်နစ္စတန်မရှိသေးဘူးနော်တူရကီမရှိသေးဘူး အဲ့ဒီနေရီကိုလို့ကိုယောနကတိုင်းခေါ်တယ်ဟိုတော့ကယောနကတိုင်းမှာဘာလေးပါလဲအာဖဂန်နော်တူရကီဟိုကတောင်ပိုင်းကသွားရင်ဂရိစ်စိုက်ပရတ်ဟိုကရုရှားပြီးတောင်ပိုင်းချမ်းအဲ့ဒီနေရီတခွေလုံးကိုပါလဲယောနကတိုင်းဒီကနေ့အဲ့ဒီတိုင်းပြည်ကြီးအကုန်လုံးကဘာဖြစ်နေလဲအစ္စလာမ်နိုင်ငံတွေဖြစ်နေကြအစ္စလာမ်ဘာသာကိုတည်ထောင်တဲ့ပုဂ္ဂိုလ်ကဘယ်သူလဲမုဟမ္မဒ်မုဟမ္မဒ်ကဗုဒ္
1980 Afghanistan biye miao bang go toa chi Russia bi nesa naga taung yi ri chauk taung yi ri ma phaya sin nu ri ya ku ti chi thi de era ba yo le lo so ro pli tu ro ma paw gao ni kala ga eri no ro buddha bi de ma yauk bi bi so ra le ko a long ti bo byo da ba ho la pli tu ro ma mwe ni ga eri me de ko go ba yauk bi ba le ဗုဒ္ဓအဘိဓမ္မာရောက်ပြီးပြီအဲ့ဒါကိုသိတာအဲ့ဒါကိုသိမှသာလို့ရှိရင်ဒီကဗုဒ္ဓရဲ့အဘိဓမ္မာကပဲဟိုပလီတုနောက်ကလုံလုံဖြစ်သွားမယ်အမှန်ကတော့သူတို့ကဒီအဘိဓမ္မာကိုနင်းလိုက်ပြီဒီကနေတွေးပြီးတော့မှဟိုတမျိုးတမျိုးထွန်းထွက်ထားတာဒီတော့ရဗုဒ္ဓကြီးပါရမီဆိုတဲ့အကျင့်ဆယ်မျိုးကိုကျင့်တာကဘာပေါင်း တိတဲ့တိုင်းသာပြောချတကယ်ရေးတွေ့တာမဟုတ်ပါဘူးမင်းကြီးကဘာလို့သိဟုတ်လားနောက်ဆုံးကျင့်သွားတာကဘယ်လောက်လဲ6နှစ်အဲ့တော့နှစ်ပေါင်းများစွာကဘာပေါင်းများစွာကျင့်ပြီးတဲ့အခါကျတော့မှဘုရားရှင်ကဒီအဘိဓမ္မာကိုဘာလို့ထားလဲပြန်ဟောကျင့်ပြီးတဲ့အခါကျတော့တိတရဂေါရမဘုရားရဲ့နှလုံးသားထဲမှာကိလေသာတစ်စုံတစ ဖြူစံသောနှလုံးသားကထွက်လာသောအဘိဓမ္မာဒီလိုသိရဗုဒ္ဓအဘိဓမ္မာသည်ဘယ်လိုထွက်လာတာလဲကိလေသာကင်းပြီးဖြူစံပြီးတော့နော်နှလုံးသားကထွက်လာတဲ့အဘိဓမ္မာပြီးတခါအဲ့ဒီအဘိဓမ္မာကတွင်းရုံသာတွင်းတဲ့အဘိဓမ္မာမျိုးမဟုတ်ဘဲနဲ့အကျင့်နဲ့တွဲတဲ့အဘိဓမ္မာ It is not just a mere thinking, no? thinking. Doing on a doing a mohu, but anything is a doing a bema chikane based on the practice, a jema chikane. We are destination banning a bar. A chine a doing a doing a Buddha Abhidha Mare, banning a balesu, is a long nalu yome. Without D, ne, without D. Yeah. Without D, Sura Bale. Bamale. Sagai Dama Puyi, without D, Sura Shire. Era Boramo. Without D, Sura Pansin Sanchera. Purification of mind. Say my nika da pilida a colon than Sindhara go, Bakole, without D, no? Anudia gilida, a mid doing a gilida. Priotana gilida, violation, say that long jena. Udigmasa, long juda. When I say, eh? Defilements are three stages, no? Anudia, eh? A mid doing, beat up, say that long jena, eh? Beat up, long juda. Any long was along my thing, Shimbara will call it over there without D. No? Any low, kill it by my thing, Shimbari, so any city, Babsi be left. Go say, say, say. Bali of your resolution? Dukha. Ne? Loka. Nalome made of us, hola. Kayika, you got a little bigger dukha, so in a bush in a bar, no? Dukkha, Dukkha. Tell me what you say. Misery and sorrow. Bane bale? Misery, no? Sera. Sorrow, da singe. And a singe, beauty, five feet of his loci. When a singe chin, ne? Go see a dinamu, a dibogo, babibile. You meowdy. And a nidara, da pandai, no? အဲ့ဘုရားကဗုဒ္ဓအဘိဓမ္မာရဲ့ပန်းတိုင်ကနှလုံးအလုံးပြတ်မှတိကပါရဲ့လေဝိသုဒ္ဓိနှစ်ကဝိမုဒ္ဓိဝိသုဒ္ဓိဆိုတာပါရဲ့လေ
ကိလေသာညစ်ကြေးတော့မှတန်ရှင်းစင်ကြင်ခြင်းနော်ပြီးတော့ဝိမုတ်တိကဘာလဲလဲကိုယ်စင်ရဲ့စစ်စင်ရဲ့ခြင်းတော့မှလွန်မြောက်ခြင်းပန်းတိုင်မရှိဘူးလားပန်းတိုင်လည်းရှိတယ်အတွေးမြတာမဟုတ်ဘဲနဲ့ဘာဖြစ်လဲအကျင့်ပဒါနအဲ့ဒါကဗုဒ္ဓရဲ့အဘိဓမ္မာကိုယ်ကပလေတိုတို့ဆက်ရှိတဲ့ဟဲ့လားအရစ္စတိုတယ်တို့ဆိုတဲ့အနောက်နင်းသမားတွေဖီလိုဆိုဖီတွေကတော့ဖီလိုဆိုဖာတွေကတော့သူကတွေးပြီးတော့နေကြတာဂျစ်စမီယိုသင်ကင်းအင်းဒလစ်သင်ကင်း without brightics အကျင့်ရှိလားကျင့်စရာဘာမှမပါဘူးရှာကြည့် western philosophy ကိုဖတ်ကြည့်ဒီမှာကျင့်တဲ့သမထမျိုးဝိပဿနာမျိုးရှိကုန်မရှိရှိမလားရှိရင်ကပလေတိုယဟန္တာဖြစ်တာကြာလာပြီဟုတ်ဟုတ်လားဖြစ်မှာမဖြစ်ပဲအဲ့ဒီဖီလိုဆိုဖီသင်နေတဲ့ကျောင်းသားတွေကျောင်းသူတွေဆရာအနောက်ဒိသားတွေဘယ်တယောက်မှသောတာပန်ဖြစ်မှာမဖြစ်ပဲဟုတ်တယ်မဟုတ်လားအဲ့ဒါကိုအားလုံးကဝမ်းမြောက်ဝမ်းသာဟုတ်လားဒီလိုခြားနားချက်လေးတွေကိုသိပြီးတော့ Western Philosophy ဘာဆိုသိပြီးတော့သားပြီးအတင်မကြီးတဲ့ဒီစိတ်စင်သိရုံလောက်ကိုတန်ဖိုးမရှိအဲ့လိုကိုယ့်အကူနားရအဲ့လိုဒီမှာဘုရားကျောင်းတော်ကြီးမှာလာပြီးတော့ဟုတ်လားတပတ်တစ်ကြိမ်ဒီတပတ်တာသင်္ချိုသင်တန်းတွေဘာတွေဖွင့်ပြီးတော့တက်လိုက်ဘယ်ပလီတူလောက်တော့ပြော့ဖို့ဟုတ်လားလောက်ရမယ်နော်အဲ့ဒါကအနှစ်သာရလိုက်နော် What is the difference between Western philosophy and Buddhist philosophy ဆိုတော့အဲ့ဒီသင်ချက်ကိုခုပြန်ပြောမယ်ဟုတ်လားဘုရားရဲ့ရှင်တော်ရဲ့ဘုရားရှင်တော်ဤအဘိဓမ္မာသည်နမတေပါရလေအကျင့်ကိုအခြေခံတယ်တွေးရုံနဲ့တွေးတာမဟုတ်ဘဲနဲ့အကျင့်ကိုပဒါနာထအဲဒီအကျင့်ကိုပဒါနာထတဲ့အတွေးသည်ဘယ်ကိုရောက်အောင်တွေးကြလဲဘယ်ရောက်အောင်ကျင့်ကြလဲဆိုရင်မဟုတ်လား reality and truth အရှိတရားနဲ့အမှန်တရားဘာလို့ပါလဲအရှိတရားဆိုတာ reality ပရမတ္ထတရားစိတ်စေတသိက်ယုတ်ဟုတ်လားအဲ့ဒါက reality ခေါ်တယ်အဲ့ဒီစိတ်နဲ့စေတသိက်ရဲ့ယုတ်သေးကို characteristic ပေါ်လို့လက္ခဏာရအောင်နှိုက်ပြီးတော့တွေးပြီးကျင့်လိုက်တဲ့အခါကျတော့သူကဘာရောက်သွားလဲဆိုရင် truth သစ္စာရောက်သွားတယ်ဘာရောက်လဲဒီနေရာမှာပုံလေးနည်းနည်းပြောမယ်သစ္စာရောက်တယ်ဆိုတော့သစ္စာ၄ပါးကိုဘယ်လိုပြောမလဲပြီးသွားတယ်လို့ပြောမလားပြောပါမှန်တယ်သို့တော်သင်္ချာစဉ်းစားကြည့်လေသင်္ချာစဉ်းစားကြည့်ဒုက္ခဆိုတဲ့သစ္စာကဒီခန္ဓာစိတ်စရစိတ်ယုတ်တမုဒိယသစ္စာဆိုတာကအဲဒီဒုက္ခကိုဖြစ်စေတဲ့တဏ္ဍဟုတ်လားနိရောဓဆိုတာကတဏ္ဍရဲ့ချုပ်ခြင်းခြင်းမေဃဆိုတာကသီလသမာဓိပညာအကျင့်တကယ်ပြီးဖို့ကဘယ်သစ္စာလဲဒါညာဆိုင်မိကုန်လေးပါတကယ်သိဖို့ကဘယ်သစ္စာဟမ်ဘာလဲโอเคဟုတ်တယ်အဲ့ဒါနားလည်လို့ရှိရင်ဘုရားဘာသာမှာဒါအရှင်းမြစ်အကောင်လုံးသိဖို့မဟုတ်တကယ်သိရမှာကဘာလဲဒုက္ခသစ္စာဒုက္ခသစ္စာကိုသိမယ်သမုဒိယဆိုတဲ့တဏ္ဍာကတော့သိုံနဲ့ပြီးလားသူကတော့ဖယ်ရမိရောဓဆိုတဲ့ချုပ်ငင်းကတော့ဘာဖြစ်လဲ destination ကိုရောက်ရမှာမေဃဆိုတဲ့နိုင်ငံကြီးကတော့ကိုလျှောက်ရမှာအဲဒီလိုလေးချက်ခွဲပြီးတော့နားလည်တာကိုဘာခေါ်လဲ understanding in detail အဲ့ဒါဝိဇ္ဇာပဲကိုဖို့ထိုးတဲ့ဝိဇ္ဇာမဟုတ်တော့အဲ့ဒါဝိဇ္ဇာတဲ့တော့ we are trying to convert people from ignorance to enlightenment from avijja ta ni pi ro to vijja hala a shi ne a man lo ma thi sa mya kalapa lo di ka ba loka yi ha sia dukkha paw ma ma lo myaw nai bu ka ba shi de lu da re ko a di lo vijja nyan myo ko pe go ba ba yi di ဘုရားဘာသာပဲရှိတယ်ဟုတ်လားအဲ့ဒါဒီမှာမှပြောတာမဟုတ်ပါဘူးကိုယ်ကကလတ်စတီအသင်တန်းနေမှာလဲဘုန်းကြီးဒါရေးတင်နေပဲပြောတယ်
လူသားတွေကိုအဲ့လိုအသိပေးပြီးတော့ the freedom of thought ပေါ့နော်လွတ်လပ်လပ်တွေးခွင့်ပေးတာဟာဘုရားဘာသာပဲရှိတယ် but freedom of thought အဲ့ဒီလွတ်လပ်တဲ့အတွေးဆိုတာဟာ must be associated with the discipline အတွေးမှလည်းဘာရှိရမလဲစီကံရှိရအပြောရစီကံရှိရမှာမဟုတ်ဘူးအပြောစီကံရှိရမယ်ဆိုရင်မူလဝါဒဝေရမဏိစရှိတဲ့သီလပေါ့ဟုတ်လားအလုစီကံရှိရမယ်ဆိုရင်ပါဏတိပါဒဝေရမဏိစရှိတဲ့သီလပေါ့နော်ဒါတွေကသိရိုးသွားပြီဘုရားတို့မပြောတော့အတွင်းလည်းပါရှိရမလဲစီကံရှိရလောဘနဲ့တွဲပြီးတော့မတွင်းနဲ့ရှင်းလင်းစွာနားလည်ဖို့ဟုတ်လားလောဘတွေလွှမ်းမိုးပြီးတော့တွင်းနေလို့ရှိရင်တပြေးပြေးလည်း selfishness thought ဖြစ်သွားမယ်တကူကောင်းဆန်တဲ့အတွင်းတွေဖြစ်သွားဒေါသနဲ့တွဲပြီးတော့တွင်းနေလို့ရှိရင်အဲ့ဒီအတွေးကနေပြီးတော့သူတော်ဘာတို့ရဲ့ချမ်းသာခြင်းအသက်အိုးအိမ်စည်းစိမ်ကိုဖျက်ဆီးဖို့ဖြစ်သွားလိမ့်ဘူး။ညှိနှိုင်းဖို့နှိမ့်ဆက်ဖို့ဖြစ်သွားလိမ့်မယ်။မောဟဆိုတဲ့အဝိဇ္ဇာနဲ့တွဲပြီးတော့တွင်းနေရင်အဲ့ဒီအတွေးဒီအကြောင်းကျိုးအကောင်းဆုံးကိုမဝေဖန်နိုင်တဲ့အထက်ကိုနော် ignoring ဆိုတဲ့ darkness တွေကိုသူဘာဖြစ်လဲဝင်သွားလိမ့်မယ်။အတွေးမှာမရှိရမလဲစီကံရှိရမယ်စာလုံးပေးလို့ဘုန်းကြီးတို့တောင်းလို့ပြောပြခြင်းပါတယ်ကာမသင်္ကပ္ပဗျာပါဒသင်္ကပ္ပဝိဟိဘသင်္ကပ္ပဘယ်လိုမျိုးရလဲမဂ္ဂင်၈ပါးမှာတမ္မသင်္ကပ္ပရှိတယ်နော်တမ္မသင်္ကပ္ပ right thought ဆိုတာကဘယ်လိုတွေးရင်မှန်တယ်ဆိုရင်အဲ့ဒီအတွေးသုံးခုရှောင်းကာမသင်္ကပ္ပ selfishness thought မရှိအောင် generous thought ပဲဖြစ်အောင်ဗျာပါဒသင်္ကပ္ပเนาะအဲ့ဒီအတွဲဒီ in way ပေါ့ဒေါသကိုရှင်းခံတွေးတာမျိုးမဖြစ်ရဘူးမေတ္တာနဲ့တွဲပြီးတော့တွေးတာမျိုးဖြစ်အောင်ဝိဟိနသင်္ကပ္ပညှင်းဆဲနှိမ့်ဆက်ဖို့တွေးတာမျိုးမဖြစ်ရဘူးဒုက္ခရောက်သူကိုစောင့်ရှောက်ဖို့တွေးတာမျိုးဖြစ်အဲ့တော့ဒီမှာတော့စီကံမလိုဘူးလားဒါအနည်းဆုံးပြောပြတာနော်အဲ့တော့ Western philosophy မှာတွေးတော့တွေးတယ်အဲ့လိုကာမသင်္ကပ္ပဗျာပါဒသင်္ကပ္ပစသည်အတွေးနဲ့ပတ်သက်တဲ့စီကံကြီးတွေသူတို့ချထားတာမရှိဘူးဈာနာဘုံကဒီလိုရှိနော်ဒါမျိုးလို့ရှိရင်ခေါင်းကဘာဆိုလဲနိခမသင်္ကပ္ပဒီသတ္တဝရဏံစီရှိဝေဖို့ငှဖို့ဆွတ်လုပ်ဖို့ပြောရမယ်ဒီသောတော်လည်းတိုင်းနဲ့အာသူတော်ဘာတို့ချမ်းသာအောင်ကူညီဖို့ပြောရမယ်ဒီသောတော်ကိုပန်းရှင်ဒုက္ခရောက်သူတွေကိုဆုံးရှုံးဖို့ဘာဖြစ်လဲပြောရမယ်အကောင်းတဲ့ကအတွေ့၃ပါးမကောင်းတဲ့ကအတွေ့၃ပါးအဲ့ဒါပါတယ်လေ mental discipline ခေါ်တယ် discipline or thought အတွေ့နဲ့ပတ်သက်တဲ့စီကံခေါ်အဲဒါကြောင့် Eastern philosophy လို့ပြောမလား Buddhist philosophy လို့ပြောမလားဘုရားဘာသာမြတ်ဗုဒ္ဓရဲ့အဘိဓမ္မာဆိုတဲ့ philosophy ကတွေးရုံတွေးခြင်းနဲ့တွေးအပြင်အဆုံးသတ်လို့မရတဲ့ endless thinking မျိုးမဟုတ်ဘဲနဲ့အဆုံးသတ်ရှိတဲ့အတွေ့စဉ်းကန်းရှိတဲ့အတွေ့အရှိနဲ့အမှန်ကိုအခြေခံ၍တွေးတော့အတွေ့ရပြီနော်ဒီအပန်းတိုင်းကဘာလို့လဲဝိသုဒ္ဓိနဲ့ဝိမုဒ္ဓိဟုတ်လားဝိသုဒ္ဓိဆိုတာဘာလို့လဲအဲ့ဒီအတွေးကိုအကျင့်နဲ့ပေါင်းလိုက်ရင်စိတ်အငြိအကျေးဘာဖြစ်လဲသင်ရှင်းပါအဲ့ဒီအတွေးကိုအကျင့်နဲ့ပေါင်းလိုက်ရင်စိတ်အငြိအကျေးသင်ရှင်းပြီတယ်မှာဒီစိတ်ဒီဘယ်မှလုံးမြောက်သွားလဲ free from sorrow free from misery ဟုတ်လားဆိုရင်ဘုရားကိုကြွေးတဲ့စိတ်စီးခြင်းတို့မှလွတ်ပြီးတော့ဘုရားလောကကြီးရဲ့အနေထားနှစ်မျိုးပါ la present situation unpleasant situation ဆိုတော့ဒီအနေထားနှစ်မျိုးပါ present situation ဆိုတာကအလွန်အာကျဉ်းပွဲကောင်းတဲ့ဘဝအနေထားနဲ့တွဲဝင်တွဲတော့လည်းအဲ့ဒါတော့သူဒီ attach မဖြစ်တော့အလွန်စိတ်ညစ်ဆရာကောင်းတဲ့ဆိုးသွမ်းတဲ့ဘဝရဲ့အနေထားမျိုးနဲ့တွဲကြုံတွဲကြုံတော့လည်းအဲ့ဒီမှာသူက detach မဖြစ်တော့နားလည်လားကောင်းတဲ့အနေထားမှာလည်းပဲ attest
ွယ်တန်ကြီးကဘုရားသာယာမှုဖြစ်တော့စောလုံးနဲ့အနိဒာမှာလည်းပဲစိတ်ညစ်ပြီးတော့အဘာရှင်းပေါ့လေပြန်ပန်းပြီးတော့မနေတော့ကောင်းတဲ့အနိဒာ pleasant situation မကောင်းတဲ့အနိဒာ unpleasant situation အဲ့ဒီငါ့ကို attach တဲ့ detach အစွန်းတစ်ဘက်မှာလွတ်ပြီးတော့သူဒီဘုရားသွားလဲအလယ်ကသွားနေတဲ့အနိဒာရှိရဲ့အလေကသွားလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရဲ့အနိဒာဟာဘာခေါ်လဲဆိုလို့ရှိရင် equilibrium လို့ခေါ်တယ်။ကောင်းတာကိုရောမကောင်းတာကိုရောဒီနှစ်ခုစလုံးကိုသူအညီအမျှသဘောထမ်းနေ။ကောင်းတဲ့ဘက်ကိုတာယာပြီးတော့ညီးမသွားဘဲနဲ့ဆိုးတဲ့ဘက်ကလည်းစိတ်ညစ်ပြီးတော့ညီးမသွားဘဲနဲ့စိတ်ညစ်တာလည်းညီးတာပဲ။စိတ်ညစ်တဲ့ဆိုတော့ဆိုးတဲ့အာယုံမှာဘာဖြစ်နေတာလဲ။ညီးနေတာရှင်းအောင်ပြောမယ်။ကိုယ်လာပြီးတော့ဒီမှာနားထောင်နေရတဲ့လူတွေအားလုံးကိုမောင်းတဲ့လူတယောက်ကိုလေချစ်တဲ့လူတွေအတူတူပဲသေတဲ့အထိမမေ့ဘူးဟုတ်လားမဟုတ်လားချစ်တဲ့လူကမမေ့သလိုပဲမောင်းတဲ့လူကိုလည်းမမေ့ဘူးဘာလို့လဲမမေ့မောင်းတော့ဘယ်မမေ့တာအဲ့ဒါဆမ်တင်းတော့ attachment နော်အဲ့ဒါဘာရောဆိုမယ်အဲ့ဒါဘုရားရှင်ကအပြီးဒီမှာကအဲ့ဒီနှစ်ခုစလုံးကိုဘာဖြစ်လဲရှောက်သွားတယ်အကျိုးများကဒီလိုရ။ဒါကြောင့်နောက်တဲ့ပြီးတော့လည်းဘုရားပြီးတော့ခြံထားကြပါလဲဆိုရင်အဲ့ဒီလိုခြံထားမှုရှိပါလေ။အဲ့တော့ဒါဆိုရင်ဘုရားရဲ့ဓမ္မအနှစ်သာရကူအလုံးနာလဲသွားပြီ။ဒါအစင်းမြင့်ဘုရားရဲ့ဓမ္မမှာနှစ်သာရဒီလိုရှိတယ်လို့ဆိုတာကိုအလုံးနာလဲသွားလို့ရှိရင်ဘုရားဆိုတာပြောရတဲ့ရည်ချက်ကဘောရကြီးကိုဘုရားကဒီတရားတကယ်တော့ဖြန့်ချိလိုက်နိုင်ရဲ့ဘဝကြီးကဘယ်မှဘယ်ကိုပြောင်းသွားစရာအကြောင်းရှိတယ်။အေး ignorance မှာ enlightenment နော်အဝိဇ္ဇာမှာဝိဇ္ဇာအဲဒီလိုပြောင်းသွားစရာအကြောင်းရှိပါတယ်။ကိုယ်ကိုယ်ရင်နာကိုယ်ကိုယ်မကိုယ်ကိုယ်ရင်လည်းနေပြောင်းသွားဖို့အကြောင်းရှိတယ်။သို့သောကမ္ဘာရှိတဲ့လူသားတွေကဒီလိုဓမ္မမျိုးလူလောကကြီးတစ်ခုလုံးကအလင်းရောင်ပြီးတဲ့ enlightenment ဆိုတဲ့အလင်းရောင်မျိုးပြီးတဲ့ဓမ္မမျိုးကိုကမ္ဘာကကြားရတဲ့လူကနည်းနည်းလေးပဲရှိဘာမှဝိပန်းမနေနဲ့မျိုးစီမျိုးရုံသာရုံလိုက်ဆိုတဲ့ဘာသာယူမှုနဲ့ပဲကဘာကြီးကချိန်ကုန်လာဟုတ်လားမဟုတ်လားအဲ့ဒါကြောင့်ဘာသာတရားတွေပေါ်လာပြီးတဲ့နောက်ပိုင်းမှာကဘာကြီးပိုကောင်းလာသလားပိုဆိုးသွားသလားလို့ဆိုတဲ့အဖြေဟာဒါတော်တော်ပေါ်သွားပြီတော်တော်ပေါ်သွားပြီဘုရားစက္ခုပါဠဆိုတဲ့ယဟန်တော်တပါမျက်စိမမြင်ရှာဘူးတရားနှလုံးချင်းသုံးတော်မူရဲ့ညာနေဆောင်မိုးဝါပြီးတော့သူ့ရဲ့လှိုင်ကူပေါက်ထွက်ပြီးတော့လမ်းလျှောက်မိုးရပြီးတော့မြေကြီးတွေကဘလူကောင်တွေထွက်လာထွက်လမ်းလျှောက်တော့မျက်စိမမြင်တဲ့ဘုန်းကြီးလမ်းလျှောက်တော့ခြေထောက်နဲ့နေနိုင်နေနိုင်လမ်းပေါ်မှာကြနေတဲ့ပလူကောင်တွေခါခါတဲ့တက်တက်ချမ်းအကုန်သေးကုန်မျက်စိမြင်တဲ့ပုဂ္ဂိုလ်တွေကနော်မျက်စိမြင်တဲ့ပုဂ္ဂိုလ်တွေကဒါဆိုရိပ်မိပြီးဘာပြောမလဲမမြင်တဲ့ပုဂ္ဂိုလ်ကမြင်တဲ့ပုဂ္ဂိုလ်ကဘာပြောမလဲဒီဘုန်းကြီးကပုဂ္ဂိုလ်တွေနင်းပတ်တယ်တချို့လည်းအဲ့လောက်ထိကိုပြောပြလိုက်တချို့လေကိုတော့လမ်းလျှောက်တော့အောင်ကိုကောင်နေနင်းပြီးတော့သိနေတာကိုတော့မသိဘူးလားတချို့ကလည်းဒီလောက်ပဲပြောမယ်တချို့ကတော့ဟာဘုန်းကြီးတမန်တွေကပိုးကောင်နေနင်းသတ်တယ်အဲ့လိုပြောမယ်ဘယ်သူတွေပြောတာလဲမြင်တတ်တဲ့ပုဂ္ဂိုလ်တွေပြောတာကိုဘုန်းကြီးတို့ပြိဿတတော်မြင်တတ်လားအဲ့တော့ဘာသာတရားတွေကကမ္ဘာလူသားတွေကအသိဉာဏ်တွေတိုးလာတယ်ဆိုတော့ဥစ္စာကိုဘုန်းကြီးကလက်ခံရဲ့အဲဒီအသိဉာဏ်ဆုံးဘုန်းကြီးတို့ဘာဖြစ်လဲအဲ့ဒါစဉ်းစားဖို့တော်သီးကိုမျိုးစိမြင်တဲ့ကိုပုဂ္ဂိုလ်ကြီးဟာငါဒီဘုန်းကြီးကပုဂ္ဂိုလ်နဲ့နှင်းသက်ကဟိုကတော့တပည့်တော်ပုဂ္ဂိုလ်လည်းမမြင်ပါဘူးသိလည်းမသိပါဘူးသိတာလည်းပဲမသိပါဘူးဒါဆိုလို့အဲ့ဒီကိုယ်တော်ကိုခေါ်ပြီးတော့ဘုရားစီပို့ကျသောဗျာဟေ့ဘေဘောကနေနင်းနေဆိုတော့မှန်ရဲ့လား
မှန်လားမမှန်လားတပည့်တော်မသိဘူးဗျာဒါသေးတာဟုတ်သီးလားမသိဘူးဗျာကျန်တဲ့ကိုယ်တော်တွေမျက်စိမြင်တဲ့ကိုယ်တော်တွေအကုန်လုံးကဒီတာလဲမြင်တယ်မင်းတာလဲမှန်တယ်ဝိုင်းပြောကြတယ်အဲ့တော့ဘုရားကတတိယမင်းကောင်းကအဲ့ဒီအကောင်ကြီးကမင်းမင်းလို့သေးတာမှန်နေပြီမင်းကိုယ်တိုင်မင်းလို့သေးတာမှန်နေပြီသီစီခြင်းနဲ့စေတနာမင်းပါသလားဖြစ်သလားဒါမေးလိုက်တယ်သီစီခြင်းနဲ့စိတ်စေတနာလုံးလုံးမရှိပါဘူးခရားအဲ့ဒါဆိုလို့ရှိရင် unintentionally killing ရွေချက်မပါဘဲနဲ့တတ်တာအဲ့ဒါရွေချက်မပါဘဲနဲ့တတ်တော်တွေသေးတာအဲ့ဒါအပြည့်မရှိဘူးဆိုပြီးတော့ဆုံးပြတ်ချက်ချဒီကိကဘာလောကမှာလည်းပဲအမှုတွေဖြစ်ကြလို့ရှိရည်ရဲချင်းနဲ့တေချာလောက်တာလားမတော်တဆဖြစ်တာလားစားစီပေါ့လို့ဒါတွေကိုတရားရုံးကစနေနေ့ကျစစ်ဆေးပြီးတော့တကယ်စနေနေ့ကျဆုံးပြတ်နိုင်မယ်ဆိုလို့ရှိရတကယ်လူသားမှုနဲ့မတော်တဆဖြစ်တဲ့အမှုနဲ့ခြေလုံးလဲလုံးဖြစ်တဲ့အမှုတွေနဲ့အဲ့တော့သူ့ဟာကိုဝေဖန်သွားပြီးတော့လူသားမှုမမြောက်တာတွေကအများကြီးအဲ့ဒါကြောင့်ဒါလေးကဥပမာလေးနည်းနည်းပဲပြောပါလေအသိဉာဏ်တွေသိပြီးတော့ထိုးရလာလို့ရှိရင်ပြီးတဲ့ပုံကိုယ်တွေကပြီးပြီးကြီးနဲ့လုံကျူးတာမသိတဲ့ပုံကိုယ်တွေကမသိသဖြင့်လုံကျူးတာလုံကျူးတာကိုသာမင်ကတူပြီးမဲ့လုံကျူးသူတွေရဲ့နှလုံးသားတွေကခံယူချက်ကမတူကြအသိရှိတာနဲ့မရှိတာမတူကြတော့ဟိုဘက်ကအပြည့်ရောက်တာမရောက်တာလေမတူရဘူးဒီလိုဖြစ်လာအဲ့ဒါကကမ္ဘာရှိတဲ့ဘာသာတရားတွေကကမ္ဘာလူသားတွေအသိဉာဏ်တကယ်ပေးရတာဆိုရင်ဒီနေ့ကမ္ဘာလူသားတွေလုံကျူးနေတဲ့အမှုကသိသိနဲ့လုံကျူးနေတယ်ဆိုရင်ပို့ပြီးတော့ကမ္ဘာကြီးဘာဖြစ်လဲသိုးသွန်းလာတယ်လို့ပြောနေတာပေါ့ဘာသာတရားတွေကလူတွေတော့သိဉာဏ်မပေးနိုင်ဘူးလို့ဆိုရင်တော့လည်းပဲမသိတဲ့ပြည်လွန်ကျူးကြတာအဲ့ဒါကြည်နဲ့စွာခွင်းလွှတ်လိုက်ကြပါဘုသူ့မအပြည့်မတင်ကြပါနဲ့ခွင့်ရတဲ့ဒါပဲပြောလိုက်တယ်လက်ကိုတစ်ဖြောင်းပြောင်းနဲ့ပြီးသွားတယ်ပွဲရနော်အဲ့တော့ခွင့်ရနေကုန်ချုပ်မှာဗာပြောလဲဆိုလို့ရှိခရစ်နှစ်17ရာစုကနေပြီးတော့14ရာစုအထိ17 12 13 14အဲ့ဒီလေးနှစ်လောက်စီကကမ္ဘာသမိုင်းကိုပြန်ဖတ်ကြည့်ရင်အဲ့ဒီခေတ်ကို renaissance လို့ခေါ်တာနော် science နဲ့ technology တွေသိပ္ပံပညာတွေတခါတည်းထုံးကန်းလာတဲ့ခေတ်အဲ့ဒီနှစ်လောက်ကစထုံးကန်းတာဒီကနေ့လဘော်တက်တဲ့အထိရောက်သွားတယ်အဲနေပါတက်ဖို့ပဲကြံတော့နော်အဲ့တော့ထုံးကန်းလာတဲ့အဲ့ဒီဤပညာတွေကြောင့်ဒီကနေ့ကမ္ဘာရှိတဲ့လူသားတွေအကုန်လုံးရဲ့နေစဉ်ထိတွေ့ဘူးဟာဒီစက္ကရိယာလေးနဲ့ခလုတ်ကလေးဒီပုံမှာပဲနေစဉ်ထိတွေ့တာအဲ့ဒါနဲ့ပဲအချင်းကုန်ရအဲ့တော့ဘုန်းကြီးတို့ဒီကနေ့ပြောနေတာကတော့အားလုံးပဲနော်အဲ့ဒီလို science နဲ့ technology တွေထွန်းကားတဲ့ renaissance ဒါက material renaissance ခေါ်ဒီကနေ့ဘုန်းကြီးတို့အားလုံးကြိုးစားကြရမှာspiritual renaissance တစ်ခေတ်ရောက်အောင်ပြန်ကြိုးစားဖို့လိုတယ်ဟောမူလတဲ့ကျောင်းလေးတွေကစားပြီးတော့အစင်းမြင့်တက္ကသိုလ်ကြီးတွေအထိသင်ကြားတဲ့ပညာရေးဟာအဲဒီ science နဲ့ technology ကိုဦးစားပေးပြီးတော့သင်တဲ့အခါကျတော့မျိုးစင်ထိတွေ့ကြတာကစစ်တွေနဲ့ဒီကိရိယာတွေ electronic ပစ္စည်းတွေကြီးထိတွေ့နေရစိတ်ကိုထိတွေ့စရာသူတို့မှဘာမှမရှိကြဘူးအဲ့ဒါကြောင့်ဝိဇ္ဇာနဲ့အဝိဇ္ဇာနော်အလင်းနဲ့အမှောင်နတူရီယက်စ်နဲ့ဖေးမဒီလိုမသိဘဲဖြစ်ကြတာတွေဟာဘာကြောင့်လဲဆိုလို့ဆိုရင် spiritual education system ဘုန်းကြီးတို့မထုံးကားလို့ဖြစ်တာအဲ့ဒါဘုန်းကြီးတို့သိကြတာကတော့ဒီကနေ့အားလုံးကျူးစားကြပါ education system တစ်ခုဘယ်လိုဖြစ်အောင် science technology education system နဲ့ဟိုဘက်ကspiritual education, cultural education, religious education, no mental education, every single thing ထုံးလာအောင်
ကျိုးစားပြီးတော့ရောဂတုဘိုင်းကိုသင်ကြားတဲ့ပညာနဲ့စိတ်ပိုင်းကိုသင်ကြားတဲ့ပညာနဲ့ကိုဘယ်လဲဖြစ်သွားအောင်လုပ်ပေးလိုက်နိုင်မယ်ဆိုလို့ရှိရင်ဒီဒီကနေ့ကဘာကြီးကပူပြီးတော့ဒီကနေ့အနေထားထက်ပူကောင်းကောင်းမှာပါဘုရားအဲ့ဒါလေးကိုဒီကနေ့အားလုံးအဝေငှပါတယ်နော်ဖြန့်စီပါတယ်ကိုယ်ကမလင်းမင်းကဘဝဒီဆမ်မစ်ဆိုတဲ့အစီအစဉ်ကြီး ရအဖွဲ့မှာအဲဒီစီဝီကြီးကိုအထွေထွေမှုချုပ်တာဝန်ယူပြီးတော့ဆောင်ရွက်သားတဲ့ပုဂ္ဂိုလ်ကဘာဘာဂျင်းကိုခေါ်တဲ့အိန္ဒိယသားဂျင်းဘာသာဝင်သူကမပြောသွားကလေးလို့ဆိုလို့ရှိရင်စာအုပ်ကလေးလည်းရေးထုတ်ထားတယ်အဲဒီစီဝီကြီးတခုလုံးရဲ့အကြောင်းအရာကိုအနှစ်ချုပ်စာအုပ်ကလေးလည်းရေးထားတယ်ဘာဘာဂျင်းလည်းရေးထားတယ်သူကပြောသွားတယ် ဘာတော်လုံးဖြစ်ကြတဲ့ဒီပฏิပက္ခဘာသာရေးသမားတွေဖြစ်ကြတဲ့ပฏิပက္ခဆိုတဲ့ဒီကွန်ဖလစ်နိုင်ငံရေးသမားတွေဖြစ်ကြတဲ့ပฏิပက္ခဆိုတဲ့ဒီကွန်ဖလစ်ဆိုတဲ့ပฏิပက္ခမှုတွေရုံးစံကဖြစ်မှုဆိုတဲ့ဒီဗိုင်ယိုလေးရှင်းတွေစီးပြက်တန်းပြက်လို့ခေါ်တဲ့ခင်းဟုဆိုတဲ့ဒီအမှုတွေအမှုကောင်းဖို့ပေါ့ကွန်ဖလစ်ဗိုင်ယိုလေးရှင်းဆိုခင်းဟုအဲ့ဒီသုံးခုကိုငြ
တခစ်ကိုဖော်ထုတ်ရမယ်ဆိုင်းနဲ့ဆိုင်းစနဲ့တက္ကနော်လော်ဂျီတွေထွန်းထားတဲ့ခစ်ထဲမှာဘုန်းကြီးတို့ဘာခစ်ပြန်ဖော်ထုတ်ရမယ်ဆိုရင် spiritual remission အဲ့ဒီခစ်မျိုးကိုပြန်ပြီးတော့ထွန်းထားအောင်လုပ်ရမယ်ဆိုပြီးတော့ဘာဘာချင်းဆိုတဲ့လူကပြောတယ်ပြီးတော့မှသူကဘာပြောလို့ဆိုတော့ဒါဟာကျောင်းစိတ်ကူးနဲ့ကျုပ်ပြောတာမဟုတ်ပါဘူးတဲ့။ထောက်တော့ရ62ခုနှစ်မှ82ခုနှစ်အထိ10နှစ်တို့ကလပလောမာလီကုလသမဂ္ဂဒေါနာယောကြီးမှာအထွေထွေလေးမျိုးချုပ်တာဝန်ကိုယူသွားတဲ့သူကမပီးရှားဘူးစာဖတ်တာဥထန်ဆိုတဲ့လူကပြောတာဆိုပြီးတော့သူကပြောပါတယ်။ဥထန်ကိုဥထန်သူကတိအစ်ကိုထားစင်းလို့ကံနဲ့ဖတ်ဥထံကပြောသွားတယ်ဆိုပြီးတော့ဥထံပြောတဲ့စကားလေးကိုသူအဲ့ဒီမှာပိပိသကဇာုပ်လေးကိုလည်းပေါ်ပြတယ် We must try to discover spiritual renation the age of a spiritual renation ဥထံပြောစိတ်ဓာတ်နဲ့ဘာသာရေးယဉ်ကျေးမှုထွန်းကားတဲ့ခင်မျိုးကိုရအောင်အားလုံးတို့ရီကြိုးစားဖို့လိုတယ်စေတနာရဲ့ရည်ရွယ်မှုဘာသာရေးထွန်းလာတဲ့ခင်ပြိုးရောက်လာတဲ့အခါကျရင်အဲဒီစေတနာရဲ့ဘာသာရေးရည်ရွယ်မှုနော်စေတဆိုတာ spiritual ဘာသာရေးက religion ရည်ရွယ်မှုက culture အဲဒီသုံးခုပြန်ပြီးတော့ထွန်းလာတဲ့ခင်ပြိုးရောက်လာတဲ့အခါမှာတူတူညီတဲ့လမ်းကြောင်းတစ်ခုရှာပြီးတော့အဲဒီပုံမှာအားလုံးလက်တွဲရှောက်ကြရအောင်ဆိုတဲ့ဥစ္စာကိုဥပ္ပန်ကပြောသွားတယ်ဆိုပြီးတော့အဲ့ဒီစကားကိုအခြေခံပြီးတော့ဒီကနေ့ကမ္ဘာညီညာရေးစီဝီကြီးတို့တို့ခွာပါရယ်ဆိုပြီးတော့ဘာဘာချင်းကပြောပါလေအဲ့တော့ဒီကနေ့ဘုန်းကြီးတို့အားလုံးသောအလားပြည်တော်စုမြန်မာနိုင်ငံသူနိုင်ငံသားတွေစကားပေါ်မှာတွေ့ရတဲ့အခက်ဘုန်းကြီးတို့ဒီကနေ့ပြောတာလည်းပဲလူတယောက်ကိုတခုရောဘာသာမှတခုရောဘာသာသို့ပြောင်းအောင်ကြိုးစားရဲဆိုတဲ့လုံးငယ်ကိုမဖော်ထုတ်ခဲနဲ့အဲ့ဒါကိုဖော်ထုတ်နေကြမယ်ဆားဘာလို့လဲဆိုတစ်လောကကြီးကနတိုရီယပ်နဲ့ဖေးမတ်လောက်တော့မှခွဲမသိကြတဲ့ကမ္ဘာလောကကမ္ဘာမှာအတိုးတဲ့ဆုံးတိုင်းပြည်ကြီးကလူတွေဖြစ်တာနော်အမေရိကန်ဆိုတာဘာမဆိုအကုန်လုံးဒီဆုံးလာဆိုတဲ့လူတွေနောက်ဆုံးကြတော့ဘာဖြစ်လဲနတိုရီယပ်နဲ့ဖေးမတ်တော့သူတို့မသိတော့ဟိုဒင်းပါဆိုတဲ့မျိုးကတဲ့တန်းကြောင်းတဲ့ကြောင်းမှာကျောင်းသားလေးတယောက်ကအတန်းနဲ့ကျောင်းသားလေးကိုသနာနဲ့ပြစ်တတ်သူအစိမ့်လောက်တပြိုင်တည်းပွဲချင်းကြီးသေးတယ်ပလိကမေးတော့အဲ့ဒီခလေးလေးကလည်းပြောတယ်ဘာပြောလဲလူငယ်တွေနဲ့အောက်ဟိုအောက်ကလာမှဖြစ်တာဘုန်းကြီးကမှရှိတယ် Crime is a way to fame သူကဒါပြောတရားစုံမလူကြီးတာကမကျော်ချားဖို့လည်းအကောင်းဆုံးပြီးပဲဒါကြောင့်သူကျော်ချားခြင်းလည်းလုပ်တာသူလည်းဒါပြော
အဲ့ဒါကြောင့်လိုပြီတဲ့ဘာလိုကလေး cultural education spiritual education and religious education အဲ့ဒီပညာရေးစနစ်မျိုးထွန်းအောင်မလုပ်နိုင်သေးဘူးဆိုလို့ရှိရင် science နဲ့ technology ကိုပဲတစ်ဖက်ကထွန်းအောင်လုပ်နိုင်မယ်ဆိုလို့ရှိရင်တော့ခုနကအခြေအနေဟာဒါတဲ့ကောင်းလာစရာအကြောင်းရှိအဲ့တော့ဤဆုံးချုပ်ပါမယ်ကဘာမှာဘာသာတရားတွေကြောင့်ကဘာကြီးဆိုးသွားတာမဟုတ်ပါဘာသာတရားတွေပေါ်လာတဲ့အတွက်ကဘာကြီးကကောင်းလာဖို့ပဲဖြစ်ဘာကြောင့်လဲလူစိတ်ဓာတ်ကိုသူနီးနေသူအကုန်လုံးရင်ကျင်းအောင်ဆုံးမတိုင်းကြီးတို့တော့ follower လို့ခေါ်တဲ့ဒီဘာသာတရားတွေကိုနောက်ကလိုက်နေတဲ့ပုဂ္ဂိုလ်တွေကသူအဆုံးအမတွေကိုတည်တည်ကြကြပေါ့လေမလိုက်နာကြတဲ့အတွက်မလိုက်နာနိုင်ကြတဲ့အတွက်အဲ့ဒီမလိုက်လာနိုင်တဲ့ပုဂ္ဂိုလ်တွေရဲ့ဒီပဝန်းကျင်ကြီးတစ်ခုလုံးဟာဒီကိစ္စကဘာမှာ violation တွေရောခုနကပြောတဲ့ KO ဆိုတာတွေရောအဲနောက်ပြီးတော့ဗါရဲလဲသုံးခုရှိပါလေနောက်စုစုတောင်းကျင်းကြီးတွေစီးပြက်ကံပြက်တွေ conflict နော်ပဋိပက္ခမှုတွေဖြစ်ကြတာဟာအဆုံးအမကောင်းတွေကိုမလိုက်နိုင်ကြလို့ဖြစ်တာဘာဘာတရားကတော့ကောင်းပါလေဘာသာဝင်တွေကဘာသာတရားရဲ့အဆုံးအမကိုလိမ့်နံမှုနည်းလို့ဖြစ်ကြတာအဲ့တော့ဒီကနေ့ဗုဒ္ဓရှင်ရဲ့အဆုံးအမကိုကြည်ညိုပြီးကိုနေကြတဲ့ဘုန်းကြီးတို့တပည့်တော်ဓမ္မတွေအားလုံးဘုရားဗုဒ္ဓရှင်တို့ရဲ့အဆုံးအမခေါင်းတွေကိုငါသီလဆိုတဲ့ကိုယ်တော်ကိုထင်းနေခြင်းစေသမထဆိုတဲ့စိတ်တောင်းကျမှုတွေကိုထင်းနေခြင်းစေပညာဆိုတဲ့စိတ်အမြင့်ခြင်းတွေကိုထင်းနေခြင်းစေတွေကိုတဆင်းတဲ့တဆင်းတဆင်းနဲ့တဆင်းမြင်တဲ့မြင်အောင်ထိန်ထိန်ပြီးတော့မျိုးရရဲ့ဘဝ ignorance မှာနေပြီးတော့ဗာလဲ enlightenment တော့ဆိုတော့ရည်ရွယ်ချက်ကောင်းကောင်းထားပြီးတော့ defilement ကနေပြီးတော့ purify ညှင်းညှင်းချင်းကနေပြီးတော့တန်ရှင်းခြင်းเนาะ bondage အနှောင့်အယှက်ကနေပြီးတော့ freedom လွမြောက်ခြင်းဆိုတော့ရည်ရွယ်ချက်ဟိုတည်တည်ကြဲကြဲချမှတ်ပြီးတော့ဗုဒ္ဓရှင်ရဲ့ဆုံးမကိုအားလုံးလိုက်နာကျင့်သုံးနိုင်ကြပါစေလိုက်နာကျင့်သုံးကြပါလို့တိုက်တွန်းပြီးတော့ဘုန်းကြီးရဲ့ဟောပြောပွဲကိုဒီမှာဤကောင်ချုပ်ပါတယ်သူတော်ကောင်တရားနေရာတိုင်းမှာထွက်တော့ပါစေအလုံးစုံဣဒံနောဘုံဉာဏ်ဘောဓိဉာဏသပစ္စည်းယောဟောတုရှင်ဘုရားဘုရားတပည့်တော်တို့ဤကောင်းမှုသည်ဘာရိယေဤတထဝပဖြစ်ပါစေတည်းဤကောင်းမှုကုသိုလ်ဖို့ကော31ပုံရှင်လီကောင်းသောသတ္တဝါပေါင်းတို့အားဝိညာဝါကောဤသတ္တဝါပေါင်းတို့သည်ဤကောင်းမှုကိုကြံပြီးကြ၍အမြရ၍ဝမ်းသာကြသည်ချမ်းသာကြသည်ဖြစ်ပါစေသောအမြာအမြာအမြာယူတော်